ရှိကိုခရိုင်မိသက်ဦးစီးဌာနတွင်မုံတိုင်းမေအနေနဲ့ကြာရောက်လာပါကကုညီကယ်ဆယ်နိုင်ရေးဇက်တိုက်လေးချင်းကြီးများအားယမန်နေ့နဲ့နဲ့ကကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါတယ်။ရှိကိုခရိုင်မိသက်ဦးစီးဌာနမှမိသက်တပ်ဖွဲ့ဝင်များအနေဖြင့်အချိန်နှင်းတပြေးညီရှာဖွေကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်နိုင်ရန်အသင်းစုဖွဲ့ဆောင်ရွက်ခြင်းဇက်တိုက်လေးချင်းမှုနှင့်လိုအပ်မည့်ပစ္စည်းကိရိယာများကျူတင်စီစဉ်ဆောင်ရွက်ရှိမှုတို့ကိုဒုမြို့နယ်အုပ်ချုပ်ရေးမှူးနှင့်တာဝန်ရှိသူများကတက်ရောက်ခဲ့ကြောင်းသိရှိရပါတယ်။ပုံနှံအနေရကြာရောက်လာပါကအချိန်နှင်းတပြေးညီရှာဖွေကယ်ဆယ်ရေးလုပ်ငန်းများကျူတင်ဆောင်ရွက်ရှိမှုများနှင့်ဆက်လျင်း၍မြို့နယ်မိသက်ဦးစီးမှုကယခုလိုပြောကြားခဲ့ပါတယ်။ရှိမှုခဲမြို့နယ်မိသက်တပ်ဖွဲ့အခမ်းအနေနဲ့ဒီပုံနှံရာဒီမှာဖြစ်ပေါ်လာနိုင်တဲ့မိုးထားမှုပုံနှံအနေကိုကျွန်တော်တင်မြန်တော့တုတ်ပြန်နိုင်ရဲ့တော့ကျွန်တော်ရှိဖို့ခဲရမျိုးနဲ့စခန်းမှာရှိရရှာဖွေကယ်ဆယ်ရေးတပ်ဖွဲ့ဝင်ကြီးရှာဖွေကယ်တပ်ဖွဲ့ဝင်တွေအားဆိုရင်ရှာဖွေကယ်ဆယ်ရေးပစ္စည်းတွေနဲ့အတူအသင်းစုဖွဲ့ဆောင်ရွက်ချက်ရှိတယ်နော်ဒီမုံတိုင်းအားဆိုရင်ဒီရွှေဘုံမျိုးနဲ့အတွက်နော်ဓာတ်ရည်မထိခိုက်နိုင်တော့လဲအခြားခတ်နိုင်တဲ့အတွက်ကျွန်တော်ရှိဖို့မျိုးနဲ့စခန်းမှာရှိရတပ်ဖွဲ့ဝင်ကြီးအားဆိုရင်အသင်းစုဖွဲ့ပြီးတော့ဒီနေ့တိုက်ခိုက်ခြင်းတွေဘူကြီးကစားရောက်တော့နေကြောင်းဖြစ်ပေါ်နိုင်တဲ့เนาะဘာဝဘီအန်ဒီရီကိုကျွန်တော်တို့ကသင်္ချာစွာတုံ့ပြန်နိုင်မှုအတွက်ကျွန်တော်တို့စုဖွဲ့ပြီးတော့လေ့ကျင့်ဆောင်ရွက်ရရှိတယ်เนาะကျွန်တော်တို့ဒီမှာဆိုရင်စုဖွဲ့နေတဲ့ invasion နဲ့ chain saw တွေကျွန်တော်တို့ဒီလိုမျိုးနဲ့ chain saw เนาะဒီ hydraulic အစုပြုတွေဆက်တော့ဒီဆက်လက်ချက်ချက်လိုင်းရှူတာတွေပါလို့ねကျွန်တော်တို့ဒီရှာဖွေကယ်ဆယ်ရေးဒီရှာဖွေကယ်ဆယ်ရေးသုံးပစ္စည်းဒီရှာဖွေကယ်ဆယ်ရေးသုံးပစ္စည်းတွေပါကျွန်တော်တို့အသုံးပြုပြီးလေ့ကျင့်ဆောင်ရွက်နေရှိတယ်။ပုံတိုင်းစတင်တိုက်ခိုက်လိုက်တဲ့အချိန်မှာကျွန်တော်တို့လေရင်းတွေတိုက်ခိုက်လာပြီဆိုရင်ဟိုတပ်ပင်လဲကြတာကိုဆက်နိုင်ပြီးတော့ကျွန်တော်တို့ချင်းစိုးတွေသုံးပြီးတော့တပ်ပင်ကတ်တောက်တာတွေနော်ဒီဆောင်းပြုတ်ကြပြီးတော့ဒီပြိမယ်ဆိုရင်ဒီဟိုက်ဒရိုလစ်ရှင်းပြုတ်ပြီးအသုံးပြုပြီးတော့ကယ်ဆယ်တာတွေကိုကျွန်တော်တို့လေ့ကျင့်ဆောင်ရွက်နေရှိတယ်။အပြည့်အစုံကျွန်တော်ရှိမှုညနေမှာရှိရတက်ဖို့ဝင်နေအပြင်ကျွန်တော်ပရာဟိတအဖွဲ့နဲ့လည်းပူးပေါင်းပြီးတော့ကျွန်တော် CMS ဒါချေဦးကနာပြုလုပ်ငန်းတွေပါဒီ online လုပ်ငန်းမှာ online ဖြစ်လာတဲ့အချိန်မှာကျွန်တော်ကုညီကပွဲကိုအသင့်စုဖွဲ့ဆောင်ရွက်နေရှိတယ်။ QIO ခိုင်မိတဲ့ဦးစီးဌာနရှိဝင်နေများအနေဖြင့်ဘဝဘီးအနေရများကြာရောက်လာပါကအချိန်နှင်းတပြေးညီရှာဖွေကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်နိုင်ရေးတို့အတွက်လက်တိုက်လေ့ကျင့်မှုများပြုလုပ်ဆောင်ရွက်လျက်ရှိကြောင်းသိရှိရပါသည်။